ခင်ပုံးတော်ဝေဂလာရီရှင်ဘီရင်ဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်။နင်းနေချိုက်ချိုက်အိပ်ပါခင်ပုံးတော်ဝေအဘိုးတန်ကျဲလေးတစ်လုံးကျွန်တော်ထုံးထားရပါတယ်။မျက်စောင်းတွေနဲ့ပလင်တော့မပျော်ပဲရှိပြနေရတယ်။တိမ်တော့ပြိုင်တော့မြူတော့စီးပြေစားတင်မောကြီးတွေကမြစ်လယ်မှာတရွေ့ရွေ့ပြန်တွေးကြဖို့အစီအစဉ်သည်ရှိ၏မရှိ၏ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့သာကြပြာစရာဖြစ်နေတာလေတခုခုရလိုက်ဘူးရင်တခြားလူဖြစ်သွားတော့မှာပေါ့ခင်ပေါင်းတတ်ဝေးရဲ့အဲ့လိုနဲ့ပဲကိုပန်းဝင်ကိုရွက်လို့တိုက်ပေးရပင်လေမိုင်းမိုင်းမင်းမင်းထွက်ခွာသွားပါပြီဒါပနစင်အဲ့လမ်းမှာခင်းတာပါတလေမြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်ဘဲကမ်းမှာလက်မခံတော့ရင်ရောတဲ့တောင်ပင်လေးကိုမျောလို့ပန်းသုံးဝင်သာလှူပေးကွယ်တလဲသေးတွေဝယ်ရင်းထဲမှာဘူအောင်ကျော်လမ်းအခုရီတိတ်နှွေးတကြတာသိတယ်မုန်းစရာကြီးနော်ခင်ပုံးတော့ဝင်ဒီကြောင်ထရန်နဲ့မစ္စတာရှီကိုမစ်ကောပို့မယ်အချစ်တဲ့ဒေါ်လာဈေးတွေကျောလာကြအောင်မနစ်ကတမာပင်ရိတ်ကူပဲမဟုတ်လားအညာသားလေးရောင်းတဲ့ရခိုင်မုံတီးတဲ့ရေရတယ်နော်ခင်ပုံးတော်ဝင်ကျွန်တော်လည်းကျွန်တော်ပါပဲတိမ်မြင်မြင်တောင်မြင်မြင်ခင်ပုံးတော်ဝင်ကိုပဲတိုင်ပင်ချင်းနေမိတယ်ကန်နာလန်းကိုပြန်လာပဲကောင်းပါပါလိုင်းစကားလေစကားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခင်ပုံးတော်ဝင်ဆိုင်ရင်အဆောင်နဲ့တစ္ဆာတီအဲ့ဒီခင်ဝါသင်းတွေဖွင့်တဲ့လက်ဖက်ရည်ဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီအခုနောက်ပိုင်းစီးကရက်တစိမ့်အစ်တွေတောက်ဖြစ်တယ်ပြတင်းကန်းစီအနီရင်းရင်လဲတယ်ရှောင်းပင်းရဲ့အမ်ဆမ်ကိုပြန်ကြည့်နေတယ်တင်ဦးလေးပြီးမောင်ဦးစီသင်းကိုနယူဗာရှင်းလောက်ကြည့်တယ်မြောင်းလင်းချက်တန်တရားမှာလေးဆိုတဲ့တချောင်းမှာကြည့်ရစံတင်းနေတယ်ဆင်းရော်ရီတွေ့တော့တွေ့ပါရဲ့ကျွန်တော်မဖြူစင်ရှင်တော့ခင်ပုံးတော့ဝင်မိအောင်လေးပေါ်ဟိုးအဝေးမှာတယောက်ယောက်ကိုလောင်းနေတာဖြစ်မယ်လာတာလိုက်တာလို့တယောက်တည်းပြောနေရတဲ့ဒုက္ခကိုတော့မုန်းလာတယ်ကျွန်တော်လန့်နိုးလာတော့တန်ချောင်းခောက်တန်ဆက်တစ်ချက်ကြားရတယ်လေးနာရီဘသူထိုးသွားခဲ့ပါလိမ့်ကွယ်ပြန်ရည်လို့မဖြစ်တော့ဘူးလေMPD message တွေဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးငုံတာတွေကအခုထိဆက်ဖြစ်နေကြတာခက်တယ်တန်တရားနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မင်းမပြတ်ပြရစီနဲ့မပြတ်ပြရစီနဲ့လို့ပေါ့ကြားရလားခင်ပုံးတော်ဝင်တနခါပန်လေးတစ်ခက်ခိုင်ထူးရဲ့ဝေးကွာခြင်းကထူထွင်းမှာငါလေးတွေမမောင်းလိုက်နဲ့တော့လို့ရွတ်ပြခဲ့ဘူးတဲ့မိကောက်ရဲ့တည်တန်းစာကြပြတပိုက်ဘာမှပြန်အမ်းစရာမလိုပါဘူးလက်ပြရှင်တို့လေးတခုတောင်ပြန်မအမ်းပါနဲ့ဆန်ညလေးတစ်ချောင်းတောင်မှပြန်မအမ်းခဲ့ပါနဲ့အနံဆူဆူလက်သေးဖြတ်စေတယ်မလဲလော်ရယ်နှကန်းဒီအရာထင်ချန်ခဲ့တဲ့တစ်ခွားတစိမ့်တစ်ရှူးလေးရတရွတ်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဖုံးတတ်ဝီတန်ရတန်ကြီးသာပေးချီခဲ့တာပါစကတာလေးဝတ်ကြည့်မယ်နော်ခင်ပုံးတော့ဝေးရေကန်အလေမှာကြာပန်းနှစ်ပွင့်မိမလာလေးရာလေးယောက်ဖြစ်နေတဲ့ဘလူပန်ကြမှာလေးကွယ်ပန်းပေးပြီလားခင်ပုံးတော့ဝေးပေးတဲ့ပန်းကိုပေါင်းလိုက်တော့သုံးပွင့်ပြည့်သွားတာပေါ့နော်ခင်ပုံးတော့ဝေးဟာပန်းပန်စရာမှမလိုတာကွယ်လျက်ပန်းလျက်မိုးလွမ်းညွန့်ပြိုးသည်တိမ်ကိုချွေလွင့်စောရော့အီလို့နတ်ရှင်တော်လိုလေပလီစီ6ချက်နဲ့နေတိုင်းလာတိုင်းကျွန်တော်မပြောတတ်ဘူးခင်ပေါင်းတတ်ဝေးကြောခိုင်လို့မှခြေဆယ်လမ်းမပြည့်ခင်အရှင်နေရာကနည်းနည်းနားလာတယ်ရော့နှစ်ပတ်ခင်ပေါင်းတတ်ဝေးတစ်ခွက်ရောပေးပါညီလေးမိုးကစုံခင်ပေါင်းတတ်ဝေးစိတ်ကောက်တယ်လို့ဘောက်ဆက်ဘောက်ဆက်လေးကြော်ပြီးကွာခီးဥစီရှော့ရင်ခင်ပေါင်းတတ်ဝေးကမချွဲတတ်ဘူးမင်းဟင်းရလဲကွာ
ခင်ဖုံးတောက်ဝေမျက်ဆောင်လို့မချိုပါလားနန်းနန်းမင်းအုပ်ကွာကြီးလေးရဲ့ကြက်သွန်ပြူလေးပါထက်တရက်လေးလေးဖွေးကနေပေါ့စီဂရက်တစ်ပွဲချဘယင်းမ20နှစ်ရဘူးခင်ဖုံးတောက်ဝေများများပေါက်ပေးပါကွာအော်အရှိကောင်းငယ်မှာမိုးရီညှို့ပြီလားတဆောင်းတစ်ပါတော့မယ်ခင်ဖုံးတောက်ဝေတက်တက်ကြွကြွငှက်ကလေးတွေတောင်အခုတလောဆောင်းခုကြတော့မယ်အဲ့ဒီတနက်ကကြီးစံမှာကျွန်တော်လိပ်စာပါတယ်မဟုတ်လားတည်တည်တတ်ဖိတ်စာမှာပုံညက်ပင်ချေရင်အိမ်နံဘက်ကပော့ရှ်ကင်ကွယ်လွန်တဲ့ခုနဲ့ကဗျာနဲ့တဲတဲလို့ချစ်တတ်သူများရှိတာတော့ကမျိုးတော့မှတ်မိပါတယ်နော်ခင်ပေါင်းတဝေတမင်းမြေကျွမ်းလောင်ခြင်းမှတ်တိုင်မှာဆင်းမှုအားလုံးပြောပြီးခွေတစ်ချက်တည်းနဲ့တည်အောင်ပြည့်စည်ခြင်းပါလေကျွန်တော်ရက်လိုက်ပါတော့မယ်ငှက်ကလေးတစ်ကောင်ဖြစ်ပြရစေလို့ကျွန်တော်ဆူတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်တည်းဖြစ်ပါခင်ပေါင်းတဝေရဲ့နပီဘနထမတွေ့တွေ့ကျွန်တော်တို့မမေးကြကြီးလေနော်ရန်ကုန်စိတ်ကိုလည်းတတိယပါတီရာဦးကိုလည်းတတိယပါကန်တင်းကမမိုက်ဆိုင်ကိုလည်းတတိယပါတိန်တော်ကြီးနဲ့ငဝင်စိတ်ကန်းတပြေတန်းနဲ့ယူကလစ်ပင်ရွှေမြင်းတင်မှာတောင်းနေစုမှန်သမျှခုနိုင်ပါခင်ပေါင်းတော်ဝေကောင်းသောမနက်ခင်းမှာဆိုတာတော့မနက်ဖြန်မနက်မှာညနေစိမ်းခိုးပြလေးတကောင်လာပြောပါလိမ့်မယ်သူ့မောင်းမထုတ်လိုက်နဲ့နော်ခင်ပေါင်းတော်ဝေကောင်းရမွန်ရရောက်ပါစေချမ်းမာပါစေချမ်းမြေပါစေကျွန်တော်ကတော့ငရဲမှာ